စင်သိမယ် ready United ပွဲကတော့8:45မှာစမှာပေါ့နော်ဒါပေမဲ့ဒီကွင်းကို6နိုင်ကြာရင်တို့မလေးရှားအစိုးရတွေလာကြမှာပေါ့ကဲအခုကျွန်တော်လည်းဘာဝတ်စားတော့မလဲရသေးဘူးကျွန်တော်ဝတ်မဲ့ဝတ်စားတွေနဲ့ကျွန်တော်ဘာတွေယူသွားမလဲဆိုတာချက်ကြည့်လိုက်အောင်ကဲ ready ဖြစ်နေသွားရအောင်ကဲပွဲကိုတော့သွားနေပြီပေါ့နော်လောလောဆယ်မိုးတွေတော့ကြာနေတယ်သူတို့ကတော့8:45မှာကန်မယ်ဒါပေမဲ့ကျွန်တော်တို့ကနည်းနည်းတော့စောသွားမယ်6နာရီကိုတော့မလေးရှားကအဆိုတော်တွေဖြောဖြေမယ်ပေါ့နော်ကျွန်တော်တို့ပွဲကတော့8:45မှာကန်မှာ get ready ပဲ menu ဒီမှာတော့လမ်းတွေတော့ချက်နေရပေါ့နော်ဒီကတော့ဘောလုံးပွဲကြောင့်မလို့ဖြစ်မယ်ထင်တယ်လမ်းတွေကတော့ချက်တယ်ခါတိုင်းကတော့ဒီနာကရှင်းတဲ့လမ်းတွေပေါ့နော်ဒါတော့မှကျွန်တော်တို့ကဘောလုံးကွင်းနဲ့အနီးဆုံးဟိုတယ်မှာငားပြီးတော့နေတာပေါ့နော်အဲ့လိုမျိုးနောက်ကျမှာဆိုလို့ပေါ့လောလောဆယ်တော့ကျွန်တော်ထွက်လာတာကတော့9:40ပုံမှန်ကတော့ဒီလမ်းခီးကကျွန်တော်တို့က17 ringgit လောက်ပြရအောင်နော်အခုလောလောဆယ်ကျွန်တော်တို့25 ringgit တော့ယူရဲအဓိကအချိန်လည်းနေသွားလို့ပြီးတော့အဲ့โอเคချာလီအခုကံမဲ့ကွင်းကလည်းသွားတဲ့လူအရင်များလို့ဖြစ်မယ်ထင်တယ်ပေါ့နော်သွားရင်အားနေပြီမှာ United fan တွေရှောက်သွားနေကြပါတော့နော်လူတော့လူသေးရတော်တော်ဝေးလူတွေဆိုအဲ့လိုလမ်းရှောက်သွားကြတယ်လမ်းကားလမ်းတွေတော့ကြာနေကျွန်တော်တို့ခဏတော့နေတယ်United fan တွေလူရ almost best စောင်းနေမှာနော်ဒါတော့တန်းစီနေတဲ့လူတွေဟောအများကြီးပဲဟောဟုတ်တယ်ငါတို့တန်းစီရမှာမဟုတ်ဘူးဂိတ်ဒီပုံမှန်မူတည်တယ်ဝင်းတော့ရောက်ခဲ့ပြီခဏဟို cash မပါလို့ ammo ငွေမပါလို့ဆိုတော့ဒီမှာမပေးခဲ့ရဘူးပေါ့နော်ဇွတ်ပေးလည်းမယူဒီမှာသိနာလာအောင်ကဲခဏလေးတော့ကွင်းထဲရောက်ပြီပေါ့နော်အခုလောလောဆယ်ကွင်းထိပ်ကိုတော့ရောက်ပြီsport city ဒီ main အပေါက်ကြီးကနေမဝင်ဘူးပေါ့နော်ဒီဘက်အပေါက်ကနေဝင်ခဲလိုက်တာဟိုမှာ United fan တွေစဝင်ချင်းမှာတော့ဒီဘက်အပေါက်ကတော့လူသိမ်းမရှိဘူးဟာပြီအမ်ဘေးဒီမှာတော့အေးတွေပါလေရောင်းနေပေါ့နော်အိုးရှိပါဆိုအများကြီးပဲတွေ့တာဟိုမှာအများကြီးပဲအိုးရှယ်8000 ဆန်းတဲ့ဘောလုံးကွင်းထဲမှာတွေ့ရမယ် Man U fan တွေဘာကတော့တို့ gate ကြီးရလူတွေပေါ့နော်ဒီမှာတန်းစီပြီးဝင်နေတယ်ဒီမှာတန်းစီပြီးတော့ဝင်နေတာပေါ့နော်အဲဆန်းစီနေတဲ့တွေရောအများကြီးပဲမနေ့ကနဲ့တော့တခြားစီပဲမိုးတွေကလည်းချိန်နေတယ်ရွာမှာလာတော့မသိဘူးပေါ့နော်တလောက်ကိုမလေးရှားမှာရောမန်ယူဖန်တွေများလားဟာကွင်းရဲ့ပတ်လည်မှာတော့မနေ့ကထက်ဒီလိုအားကစားပစ္စည်းတွေရောင်းတဲ့ဆိုင်တွေအများများတယ်ပြီးတော့အမတ်တရားပစ္စည်းတွေရောင်းတဲ့ဆိုင်တွေများတယ်ပြီးရင်ဒီမှာမုံနေပါတယ်ရေဘူးတွေပါရောင်းတဲ့ဆိုင်တွေများတယ်ပေါ့နော်ဒီထဲမှာလူတော်တော်ကြီးများတယ်လူတွေကတော့မကြခင်ကျွန်တော်တို့ဝင်ရမယ့်ဂိတ်ကိုရောက်တော့မှာပေါ့နော်ပါတယ်ဒီအတန်းကတော့တန်းစီလူအများများတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့ gate C ကိုရောက်ပြီပေါ့နော်တန်းစီရတဲ့လူကတော့အများကြီးပဲကျွန်တော်တို့တန်းပါလေတန်းစီတဲ့ line ဘယ်လောက်ထိကြာလဲဆိုလေနော်ဒါကကျွန်တော်တို့ကအနောက်မှာတော်တော်ကြီးကိုရောက်သွားပြီဒီမှာအိုးတန်းစီနေတာဒီ gate C ကနေဝင်မဲ့သူတွေဒါတွေကဟိုစေတော့ကျွန်တော်တန်းစီလာအောင်ပဲပေါ့နော်အခုဒီစီတန်းကိုတန်းစီရတာပေါ့ကျွန်တော်10မိနစ်လောက်လမ်းလျှောက်လိုက်ရတယ်ဒါတော့မှကျွန်တော်ဒီအနောက်ထဲမှာပေါ့ကျွန်တော်နောက်မှာလူတွေရှိတယ်ပေါ့နော်တန်းစီနေတန်းလမ်းမှာပဲဒီမှာတက်ပေါ်ဘန်းတွေတော့ထားခဲ့ရပြီနည်းနည်းကျွန်တော်တော့ကွင်းထဲရောက်ပြီပေါ့နော်ကျွန်တော်တော့ခဏ
ကွင်းကြီးရဲ့ဒီဘေးပတ်လေပေါ့နော်အဲ့မှာတော့မုံဆိုင်တွေအများကြီးပဲရှိရယ်ကွင်းရတော့မိုက်တယ်ရှယ်ပဲဒီမှာအဲ့ဒီကတော့ဒါ113ပေါ့နော်113ကျွန်တော်တို့က110ဆိုတော့ဆက်သွားရအောင်ပါရောက်ပြီကျွန်တော်တို့ဝင်ရမယ့်နေရာမှာတစ်ခုံပါတော့117အဲ့ကနေWhen I say GG, you say MU. GG. MU GG. MU GG. Aaron G. Let's go. We're about to bring the house down.ကဲဒါကတော့ line နဲ့ဆင်းပေါ့နော် Man United ရဲ့ line နဲ့ဆင်း Onana ဖမ်းမယ်အာဆီယံအသင်းမှာတော့ကျွန်တော်တို့မြန်မာပြည်သားမမောင်လင်ပါမှာတော့မသိဘူးမမောင်လင်ပါရင်တော့မမောင်လင်ဒီပွဲကိုတကူတော့ရှူးစေခြင်းတယ်ဗျာလောက်စမ်းမမောင်လေးဒီပွဲမှာတကူလေးပါလေးရှူးပါအောင်ငါတို့မြန်မာအလုပ်သမားတွေဒီမလေးရှားမှာလာလုပ်နေတဲ့အလုပ်သမားတွေမျက်နှာလေးရအောင်လောက်စမ်းမအောင် They can hear you. Onana don't drop the ball Onana
နာကိုတွေ့ပြီပေါ့နော်ဗာပြောပေးရမလဲဦးနာနာကိုတွေ့ပြီဒီမှာအိုးမှာဘင်းဒါPlayer number 18, Jaden Emerson. Player number 19, Daniel Armour. Player number 92. Referee Mr. Nasaruddin Muhammad Nazmi. First assistant from Malaysia. Second assistant referee Mr. Sheikh Muhammad Sadiq Ahmad from Malaysia. Fourth officer Mr. Razman Jeffrey Ali from Malaysia.